ရန်တော်များဟော Facebook တို့အဲ TikTok တို့ computer တို့သုံးခွင့်ရှိပါသလားမသိဘူးရှင်ဗျာ TikTok တို့ပါလို့ဆိုရင်လည်းစောခွင့်ရှိလားမသိဘူးရှင်ဗျာဥစဉ်လို့စာပေထဲမှာနော်မဟာပရိသတ်၄ပါးဆိုတာရှိတယ်မြတ်စွာဘုရားလက်ထက်တုန်းကတော့ဝိနည်းတွေဒုက္ခဒုက္ခအားလဲဆိုတာပြည့်ညက်တာလေဝိနည်းပြည့်ညက်တယ်ဆိုတာကမဖြစ်သေးတာကိုချုပ်တင်ပြည့်ညက်လို့မရအောင်နောက်အနာဂတ်မှာဖြစ်မဲ့ဥစ္စာတွေကိုဘုရားသိတယ်မြင်တယ်ဒါပေမဲ့ချုပ်တင်ပြည့်ညက်လို့မရအောင်အဲ့တော့လက်ချိဖြစ်ပေါ်နေတဲ့အခြေအနေပေါ်ကိုပဲပြဿနာပြကြည့်ပြီးတော့ဝင်းနီးဆိုတာပြညာရတာအဲ့တော့မြတ်စွာဘုရားလက်ထက်ကဥစ္စာနဲ့ဒီနှစ်ခေတ်ကတော်တော်လေးတော့ကွာသွားတာရှိတယ်။ဒါမှမဟုတ်ဦးဇင်းတို့မြတ်စွာဘုရားမှာခဲ့တယ်။မြတ်စွာဘုရားမရှိတဲ့နောက်ပိုင်းမှာအကေဝင်းနီးနဲ့တိုင်းရင်မဟုတ်ဘူးပေါ့နော်။နောက်ပေါ်ဥစ္စာတွေအက်ဆလာမက်ဆလာစာထဲမှာတိုင်းမပါတာတွေတန်ပြားဖြစ်လာပြီဆိုရင်ဘုရားအရင်တုန်းကပြညက်ခဲ့တဲ့ဝင်းနီးတွေနဲ့တိုက်ကြည့်ရမယ်။နော်။အရင်တုန်းကဘုရားပြညက်ခဲ့တဲ့ဝင်းနီးတွေနဲ့တိုက်ကြည့်ရမယ်။အဲ့တော့ကိုယ်သဘောနဲ့ကိုဒါကြီးတော့မသိတော့ပါဘူးမအပ်ဘူးလို့မပြောနဲ့။အဲ့တော့ကိုကြိုက်ရင်အတက်မကြိုက်ရင်မအပ်ဘူးဆိုတာမျိုးပြောခွင့်မရှိဘူးဟုတ်မလားကိုကြိုက်နဲ့တော့ဆုံးပြလို့မရအောင်အရင်ဟောခဲ့တဲ့ဝင်းနီးနဲ့လျော်လားဖလျော်လားပြောဆိုတိုက်ကြည့်ရမှာဟုတ်ပြီနော်အရင်တုန်းကမြတ်စွာဘုရားပြညက်ခဲ့တဲ့ဝင်းနီးတွေရှိတယ်နော်အထက်ကရာဆရာတွေဖွင့်လာတာရှိတယ်တိကာဆရာတွေဖွင့်လာတာရှိတယ်အဲ့ဒါတွေထဲမှာအကျုံးဝင်လားမဝင်လားပြောဆိုတော့တိုက်ကြည့်ရမှာအကျုံးဝင်ရင်ဒါဝင်းနီးထဲမှာဒီမအပ်တဲ့ထဲမှာအကျုံးဝင်သွားရင်မအပ်ဘူးလို့ဆုံးပြရမယ်မအပ်တဲ့ထဲမှာမပါဘူးဆိုရင်အတက်လို့ဆုံးပြရမယ်နော်အဲ့တော့ကိုယ်သဘောနဲ့ကိုသွားပြီးတော့ကိုကြိုက်ရင်အပ်တယ်မကြိုက်ရင်မအပ်ဘူးလို့ဆုံးဖြတ်ရင်ဒါအထမအဝိနည်းဖြစ်သွားမယ်အဲ့တော့ခုနကြည့်မယ်လေနော်အဲ့တော့ကွန်ပျူတာတို့ဖုန်းတို့ခုနကဒီခုနတက်တော်တို့ပေါ့နော်အဲ့တော့ကွန်ပျူတာဒီမဲ့တဲ့ထက်မှာဘယ်ထက်မှာထက်မလဲဘုရားတက်ကကွန်ပျူတာမရှိဘူးဟုတ်လားဘုရားတက်ကကွန်ပျူတာမရှိတော့ဒါတိုက်ရိုက်ကြီးကွန်ပျူတာကြီးမအပ်ပါဘူးလို့ပြောလို့မရအောင်ဟုတ်ပြီနော်အဲ့ဆိုရင်ဥစ္စလို့ဘုရားမှာဘုရားတော်ကရှိခဲ့တဲ့ဝိနည်းနဲ့တိုက်ကြတဲ့အခါကျတော့ကွန်ပျူတာကိုဥစ္စလို့ဘာသုံးမလဲကဲဥမာသူကွန်ပျူတာနဲ့စာတွေပါရိုက်မယ်ဒါကမှအပုလို့ကျွန်တော်ပြောလို့ရမလားဘယ်တော့မှမထက်လို့မရအောင်ကွန်ပျူတာနဲ့သူတရားတွေနာမယ်စာဝါတွေနားထောင်မယ်ဒါမှအပုလို့ပြောလို့မရအောင်အဲကွန်ပျူတာနဲ့ဗီဒီယိုကြည့်မယ်ဒါဆိုတော့ဘယ်တော့မှမသွားကြည့်မလဲဆိုရင်နေဆက်ဂီတမှာသွားကြည့်မယ်အဲ့တော့ကွန်ပျူတာကိုအဲ့တယ်လို့မပြောတော့ဘဲနဲ့ကွန်ပျူတာကိုဘယ်လိုသုံးမလဲဆိုတာကိုကျွန်တော်ပြောရတော့မယ်သဘောလားမသိဘူးနော်အဲ့တော့ကွန်ပျူတာကိုသူတခြင်းနားထောင်မယ်မျိုးစစ်နားထောင်မယ်ဗီဒီယိုရုပ်ချင်းကြည့်မယ်ဆိုရင်ဒါနေဆက်ဂီတတီလားသူပြတ်မယ်ပေါ့ဟုတ်လားအဲ့တော့မျိုးပဲဖုန်းလဲအဲ့တိုင်းပဲဖုန်းကိုသူဘယ်အတွက်သုံးမှလဲဘယ်လိုသုံးမှလဲဖုန်းကိုဆက်သွယ်ရေးတစ်ခုအနေနဲ့ပဲသူသုံးမယ်ဟုတ်လားအဲဆက်သွယ်ရေးအနေနဲ့သူသုံးမယ်စာချဖို့သုံးမယ်တရားဟောဖို့သုံးမယ်နော်စာရေးဖို့သုံးမယ်ဒါဘာအဖက်မှာဆွဆဲလို့မရအောင်အကေဖုန်းနဲ့သူအမျိုးသမီးတွေကိုကြီးစားစကားပြောမယ်ဟုတ်လားဒီခေတ်ဆိုရင်တချို့ပြောကြတာကြားတယ်အဲ့လိုပြောမယ်နောက်ခဏကလို့တခြင်းတွေနားထောင်မယ်ဖုန်းနဲ့ဗီဒီယိုကြည့်မယ်နော်အဲ့ဒါဆိုရင်ဒါနေဆက်ဂီတာတီလာနဲ့ဆုံးဖြတ်မယ်နော်အဲ့နောက်တခါခုနကတက်တော့နော်တက်တော့ဆိုတာဘယ်လိုလုပ်တယ်လို့တကောင်းတော့မသိဘူးနည်းနည်းဖြင်းပြပါသိပြတော့ရှင်နေကာလာအဲ့အဲ့ဆိုရင်ခုနဆုံးရတော့နိစ္စဂီတာပေါ့နော်အဲ့တော့နိစ္စဂီတာသဘောတည်းမှာပဲဦးဇင်းတို့ထည့်ရတော့မှာပေါ့နော်တခြင်းကိုသူနားထောင်တယ်ကြည်တယ်နိစ္စဂီတာထည့်ပါသွားပြီသူကတယ်နိစ္စဂီတာဖြစ်သွားပြီနော်အဲနိစ္စဂီတာသဘောတည်းမှာပဲဦးဇင်းတို့တက်တော်ထည့်ရတော့မှာလေမအပ်ဆက်ဘူးပေါ့နော်မလောက်ကောင်းနောက်ဆုံးခုထပ်ခုလေးလေးနက်နက်ထပ်စဉ်းစားမယ်ဆိုလို့ချင်းမပါနိုင်သေးလို့ဆိုရင်တက်တော်ဦးဇင်းထင်တယ်တက်တော်ဆိုတာဖုန်းကိုရှေ့မှာထားတာဟုတ်လားဖုန်းကိုရှေ့မှာထားပြီးတော့ကိုက action လုပ်ရတယ်နော်အဲ့ဆိုရင်ဆိုလိုတာကဟိုကိုမျက်နှာကိုကိုမှန်ကြည့်တယ်လို့ဖြစ်သွားမယ်။တော်လားမသိဘူး။ရဟန်းတော်တွေကမှန်မကြည့်ရဆိုတော့ဥပဒေတစ်ခုလည်းရှိသေးတယ်။အဲကြောင့်ဦးဇင်းတို့အများနဲ့ပြောတယ်ရဟန်းတော်တွေဆက်ဖီဆွဲလို့ရလားမေးကြတယ်။မရနိုင်ဘူးနော်။ဘာဖြစ်လဲဆိုတော့ကိုမျက်နှာကိုမှန်တယ်မှကြည့်တယ်လို့ဖြစ်သွားမယ်ဆက်ဖီဆွဲတာလေ။အဲတော့ဓာတ်ပုံတွေဘာတွေရိုက်မယ်ဆိုရင်တကားတရားရောကဖြစ်ဖြစ်တဘာဘာကဖြစ်ဖြစ်ရိုက်တာမျိုးပဲဖြစ်တယ်။ကိုတိုင်မျိုးဆက်ဖီဆွဲပြီးရိုက်တာမျိုးကြတော့ကိုမျက်နှာကိုမှန်မှကြည့်တယ်လို့ဖြစ်သွားနိုင်တယ်။နော်အဲကြောင့်တို့ရဟန်းတွေကိုယ်တိုင်ဆက်ဖီဆွဲတာမျိုးမအပ်ဘူးဆိုရင်ခုနကတက်တော့ဟာလည်းပဲမှန်ကြည့်တဲ့သဘောမျိုးလည်းထဲမှာလည်းပါသွားတယ်လို့နိစ္စဂိတသဘောလည်းပါသွားနိုင်တယ်။ဒါကြောင့်တက်တော့ဟာရဟန်းတော်တွေနဲ့လုံးဝမဆက်ဘူးမလို့ကောင်းပါဘူးနော်။